ျွန်တော်ပြီးတော့နေတာတော့အင်းသရာမျိုးဒီလိုတကြီးဒီဒီတို့ခရီးကိုရောက်ရှိရဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီထဲကိုလိုက်ပါပြီးတော့ခုမြော်ရပါအောင်နော်ဟင်ဒါတော့အင်းသရာမျိုးဒီတကြီးဒီဒီတို့ရဲ့ပရဝင်အတွင်းငင်းငင်းချုပ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ခုရခင်ရတာဆင်းရဲမျိုးဒီလုံးကကြောဥပရဲ့ခြေဒီတော့ကိုတော့ဖူးမြရဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီထဲကိုလိုက်ပါပြီးတော့ဖူးမြရပါဦးနော်ဥပရဲ့ခင်ဗျာခြေဒီတော့ပရဝုံမြင့်ခွင့်အချို့ကိုနော်နမောနမောဘဂဝတ္တဗုဒ္ဓမြတ်သောပူဇေမိနမောနမောအရဟတောဗုဒ္ဓမြတ်သောပူဇေမိနမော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 အခုတော့ကျွန်တော်သင်္ဒရာမြို့ဆယ်တကြီးရုပ်ရှင်တော်မြတ်ကိုတွားရောက်ဖူးမြတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီထဲကိုလိုက်ပါပြီးတော့ဖူးမြတာကြပါအောင်နော်အန္တဆယ်တကြီးခင်ဗျာပရဝုံအတွင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီထဲကိုလိုက်ပါပြီးတော့ဖူးမြတာကြပါအောင်နော်နမောနမောငါမျက်နှာဖရာရဲ့ပရဝုံအတွင်းညီဝင်းချုပ်ဖြစ်ပါတယ်ခင်ဗျာဗုဒ္ဓမြတ်စွာဣတိပိသောဘဂဝါမစ္စည်းမပရိပရာမေဃလန်ချီမစ္စည်းမပရိပရာမေဃလန်ချီဒီနေဘူးမန်းဆိုင်ရောက်မြန်၍ဒုက္ခတဒုက္ခတော်မြည်ပေ၏ဒုက္ခတဒုက္ခတော်မြည်ပေ၏အိုးလောကသုံးခွေအကျွင်းမရှိကုန်စင်